အနေကမမကနေပြီးတော့ထိုင်ရှားတဲ့ခဏမှာစိတ်လိုက်ကြိုက်ဆက်ဆက်ပြီးတော့ဆွဆွရရှိမတဲ့ယောဂီပုဂ္ဂိုလ်မှာနှမရအောင်မှာစိတ်ကလေးစိတ်တာတော်တဲ့အခိုက်တဲ့တော်တဲ့အခိုက်တန်တင်းဆုံးရှားယူသွားတယ်ဥဆောင်စိတ်ကလေးတွေပေါ့ထိုင်လို့စိတ်ကလေးတွေအဲဒီရောက်တော့ရှင်တော်လေးကြီးပါဘုံပါ့ထိုင်ရင်လည်းစိတ်အစင်းလေးရောက်ထိုင်ရင်အစင်းလေးဖြစ်ပုံပါနာမှုရောကြောင့်ရောက်ရုပ်ဇူတရားဖြစ်ပုံလေးရှင်နေချင်းပြပါပါပို့ပြီးတော့ကြည့်လို့အောင်စံကျေစံတုံးဖြစ်တဲ့မော်တရားဖြစ်ဖြစ်တာမထည့်ခင်တော့မြည်ပြီးတော့မလုပ်ပဲဖြစ်နေလို့လူတရားရှိအစာထည့်လိုက်လို့ရှိရင်ကျုပ်လူရှာစားဖြစ်လာတာမော်တာနဲ့ဆက်ကြတယ်ဆက်ကြထားတဲ့အစာရှာဆက်အစိတ်ပိုင်းတွေလည်းပဲအကုန်လုံးလူရှာရှာဖြစ်ကုန်တာဒါအမှန်တရားပဲကျက်စိတ်သာအားကြောင့်မော်တာကြီးကမော်တာနဲ့ဆက်ဆက်နေရတယ်အကုန်လုံးလည်းဆက်ဆက်ဖြစ်ရတယ်ဆိုတာအကြောင်းနဲ့အကျိုးနဲ့အတူအကြောင်းနဲ့အတူအကျိုးလည်းပေါ့။ဆက်ရင်းလို့မရဘူး။ထို့အတူပဲကိုယ်ရဲ့မှာအကြောင်းမျိုးဖြစ်တဲ့ယုတ်တရားတွေစိတ်တရားတွေဟာအဲဒီယုတ်တရားကစိတ်ကြောင့်ဖြစ်တဲ့ယုတ်တရားမှာတော့စိတ်ဟာဆရာစိတ်ကအားနဲ့ပဲကိုယ်ယုတ်ကြီးရတော့တော့မဟုတ်ကိုယ်ယုတ်ကြီးအစိတ်တိုင်းရမှာကိုယ်ထုတ်လို့တဲ့အစိတ်တိုင်းနေပါလေဆေးရအစွမ်းရဆံရအကျိုးရမှာစိတ်ကြောင့်ဖြစ်တဲ့ရုပ်ကြီးဟောဒီတောင်းတဲ့လူချက်တဲ့ရုပ်ကြီးကြည့်သွားပြီဆိုလို့ရှိရင်လှုပ်လှုပ်ရှားရှားဖြစ်နေတာအကျိုးနံတရားကြောင့်အကျိုးယုတ်တရားရှိပြီပေါ့ဒီထဲမှာအတိတ်ရှိနေတဲ့အတ္တကောင်လေးလည်းမပါဘူး။ဉာဏ်တရားရှိတဲ့ကြည့်လည်းအတ္တရှိနေတဲ့အတ္တကောင်မပါဘူး။ယုတ်တရားရှိတဲ့ကြည့်နေလို့ရှိရင်အတ္တကောင်မပါဘူး။ဆောင်းတင်းလှုပ်ရှားရိတ်သွားတဲ့ရုပ်အစုဝေးမှလည်းပဲထိုင်နေတဲ့စိတ်အစဉ်စဉ်ကြောင့်ထိုင်ရုပ်ကြည့်နေကြပါလား။ထိုင်ရုပ်အစဉ်စဉ်ကိုဘယ်ဝမှလုပ်ပြီးနေတာမဟုတ်ဘူး။ထိုင်နေတဲ့စိတ်လည်းပဲဘယ်သူမှလုပ်ပြီးရတာကိုထိုင်ကြရအကြောင်းဆောင်ရှိလို့ထိုင်နေနေပေါက်လာသူ့ကြောင်းနဲ့သူ့ကျိုးပါလေဒီတော့ဒီခိုက်တက်မှာနောက်ဆုံးတော့အကြောင်းကြောင့်အကျိုးရုပ်တရားတွေဆက်ဆက်ပြီးတော့ဖြစ်နေတာဒီထဲမှာစိတ်ရုပ်တရားတွေဖြစ်အောင်ခံပြီးပေးထားတဲ့ပရမအတ္တမဟာဇမာကြီးဆိုတာလည်းမရှိဘူးမရှိတာကိုအရှိလုပ်ပြီးတော့သူတို့ဖန်တီးထားတဲ့ဟာတော့ဒီမဟာဇမကြီးမှာသိကြတော့အဆိုးရတယ်ဒါကကြည့်ကြရင်ဟာလည်းအကုန်လုံးကြည့်တယ်တစ်ခုတည်းသာတစ်ခုတည်းသာပဲပေါ့သူ့မှာဆင်းရဲဒုက္ခစသည်ဘာမှမရှိဘူးပုံကန္နာလည်းမရှိဘူးစသည်ပေါ့လေမရေမရာပေါ့အဲ့လိုပဲလို့သူတို့ဖန်တီးထားတာဆရာအကြောင်းဟောကြည့်ပြီဆိုလို့ရှိရင်မဟုတ်တာရေအကြောင်းလို့ဆရာရေဒါတွေလည်းရှင်းသွားတာပဲဥဒ္ဓမဟိတုကဒိဋ္ဌိခေါ်ပါလေအကြောင်းဟုတ်တဲ့ဟာအကြောင်းလုတ်ပြီးတော့ဆွဲထားတာပါလေဥဒ္ဓမဟိတုကဒိဋ္ဌိလည်းပဲပြုတ်သွားတာပဲအဲ့ဒါမင်းကပြောရပါလေကမဒီတော့ကိုယ်တွေမဟုတ်သေးပဲနဲ့ဒီလိုပဲအရှင်အဲ့ပေါ်လीမဟာဇမကိုယ်ဝယ်တဲ့ပုဂ္ဂိုလ်ရေဒါပဲဘာမှမရှိတမ်းပဲနဲ့အရာမျက်စိမှိတ်ပြီးတော့ဘုဒ္ဓပတ္တနာဆိုတဲ့မိမ့်မိမ့်ခံရယူကြည့်ရဲစွဲ့နေသူကျန်တာရောလည်းရေးထားတာပေါ့ကိုယ်တွေမဟုတ်ဖဲနဲ့ခြင်ရာကြီးကျန်ပြီးတော့ပြောတာခြင်ရာကျန်ပြောခြင်းနဲ့ဟာကိုကျန်ကျန်ဖန်ပြီးတော့ပြောတာ
ဆရာကျန်ပြောဉာဏ်မနှောကိုယ်ပဲဉာဏ်မပါဘူးဟွန်းသဘောမရှင်းနည်းနည်းရုပ်သဘောမရှင်းကြဘူးကျောင်းကျင့်ဆက်ကုန်လည်းမရှင်းကြဘူးမတတ်မူလခန္ဓာကြီးတက်ကောကသဘောသားကောမတတ်ကြဘူးသဘောမရှင်းယုံမှုဝင်ယုံမှားဝင်ယုံမှားရောဝင်တာသဘောမရှင်းတော့အတိမှားတာပေါ့အတိမှားတော့ယုံယုံမှားလဲယုံမှုလဲမှားတာပေါ့ဒီလိုဖြစ်ကုန်တာအခုဒီမှာယူသေးတဲ့ယောဂီတယောက်ဟာဒီလိုရှိရင်ဒီတိုင်းမှာဒီတိကျဆုံးအစဉ်ထားဆိုတဲ့အတိုင်းဖြစ်စေဖြစ်စေတဲ့ချိန်လိုက်တဲ့ဆရာဆက်ပြီးတော့ဆက်ဆံမျိုးရှိနေတဲ့အခါဒီဝိမာရှိနေတာရောကိုယ်တွေမဝင်တော့ရှိမှတ်တဲ့ချိန်ကလေးကအပ်လာတယ်ရှင်းလားအဲ့ဒါမှသဘောခံလေးကြီးသိလာတာပဲနာနေရုပ်သဘောခံအချောင်းအချိုးသဘောခံဒါလေးကြီးသိလာတာပဲရှုလို့မြင်တဲ့ဟာကိုပြောတတ်လာတာပဲမြင်ရမှပြောတာမပြောရဉာဏ်မြင်တော့ကိုယ်ပိုင်ဉာဏ်နဲ့မြင်သွားတာကိုယ်ပိုင်ဉာဏ်နဲ့မြင်တဲ့သဘောဝါးကြီးဆိုရင်သိရှင်းလာဉာဏ်ကရှင်းနေတော့ကြည့်ရတဲ့ကြည့်မြင်ရတဲ့သဘောလည်းပဲရှင်းနေပြီပေါ့ဒါဟုတ်ပြီဆိုပြီးတော့အကြည့်ကြီးဆုံးဖြတ်ချက်ချလိုက်တဲ့ယုံခုကလည်းပဲယုံမှန်မှလည်းပဲဝင်သွားတော့ဖြစ်သွားတော့တာပါကအမှန်မြင်တော့အမှားမြင်ပြီးရှင်းပြီးတော့ပေါ့လေအမှားမြင်လို့ယုံမှန်မှုကြီးရှင်းတော့အမှန်မြင်လို့တန်တယ်ပဲယုံမှန်မှုကြီးရှင်းလာတော့ဒါမှလို့ဉာဏ်မှပြောဉာဏ်မြင်တော့သဘောတန်ယုံမှန်ဝင်နဲ့ယုံမှုဝင်ပေါ်ဒီဖြစ်နေတယ်အခုပြခဲ့တဲ့ပုံစံကတော့ထိုင်စေကာလမှာထိုင်စေတဲ့နတ်တရားနဲ့ထိုင်ရုပ်အစစ်စစ်နတ်နဲ့ရုပ်ဆွဲဖြစ်နေပုံထိုင်နေတဲ့စိတ်အစစ်စစ်အကြောင်းဉာဏ်တရားကြောင့်ထိုင်ရုပ်အစစ်စစ်အကျိုးယုတ်ကြရသည်ဆက်ဆက်ကုန်လေပေါ့လေဆန္ဒနဲ့တော့ပါဘူးနာမှုတော့အကြောင်းကြောင့်ယုတ်ကြရဖြစ်ကုန်ဒီမူလပုံစံလေးတော့သဘောပေါက်လို့ပါပြီနာမှုတော့အကြောင်းကြောင့်ညာအကျိုးတရားဖြစ်ပုံလည်းပဲရှိရတယ်ဒီပုံစံနဲ့ခြားပြီးတော့ကြည့်ရမှာပါပဲရှိသသမှတ်နေတဲ့ပုဂ္ဂိုလ်ဟာထိုင်ကြတဲ့ကာလမှာပေါ့ဒီနေ့ဆရာဆွတ်နေထိုင်နေတဲ့စိတ်အစဉ်စက်နတ်တရားလေးကိုကြာမိနေနတ်ရဲ့ကြည့်သွားတာရှုကြည့်တဲ့အတိညာပါတဲ့နတ်တရားရှုခွင့်နတ်တရားပေါ့လေရှုမှတ်ထားမှာပါတဲ့အတိညာရှင်းခွဲနေတဲ့နတ်တရားထိုင်တဲ့ကာလမှာထိုင်တဲ့စိတ်အစဉ်စဉ်ထိုင်ရုပ်အစဉ်စဉ်နတ်တရားရှုခွင့်နတ်တရားနဲ့ရှုရနတ်တရားစာပေအညီနဲ့ပြောလို့ရှိရင်အာရမဏနတ်တရားနဲ့အာရမဏိကနတ်တရားပေါ့လေအရှုကနတ်တရားနဲ့အရှုတိတဲ့နတ်တရားပေါ့ဒီလိုနဲ့ပြောလို့လည်းရပါတယ်ရှုနေရဖြစ်ကလေးဆိုဆင်းရဲတဲ့စိတ်အစဉ်ဖြင့်ဒီပေါ်ရောက်သွားလိမ့်ရှိဇာတိစီတော့ဒါတော့ရှုခွင့်အာယုရှိလို့နာအာယုရှိလို့ရှုပြည့်တဲ့နာအာရမဏိကအကျိုးတရားပြရတယ်ဆိုတော့ဒီခန္ဓာနဲ့ပြောပါရစေ။ဆရာကတော့နာမှုရောအကြောင်းကြောင့်နာအကျိုးတရားဖြစ်ပုံအမြတ်ကပါပဲသဘာဝတရားတွေအကြောင်းကျိုးစေပေါ်ပြရာပရိစ္ဆေသဘောအခမ်းပါဘုရားမြတ်စွာဘုရားထားတဲ့သုယောစကားလေးတစ်ခုရှိပါတယ်ဒီဟာဖြစ်ပေါ်ရင်ဒီဟာဖြစ်တယ်ဖြစ်ပေါ်တယ်ဒီဟာမဖြစ်ပေါ်ရင်ဒီဟာမဖြစ်ပေါ်သူဖြစ်ပေါ်ရင်သူဖြစ်ပေါ်တယ်သူကမဖြစ်ပေါ်ရင်သူမဖြစ်ပေါ်ဘူးဆိုတာပေါ့စိတ်ကြောင့်လည်းအကူအညီပါပဲသူထိုင်တဲ့ကာလမှာတေချာရှိရှိမှတ်တဲ့ယောဂီပုဂ္ဂိုလ်
ဆိုင်ရဲ့စိတ်အခင်ခင်လေးပေါ့လေအကြောင်းအာယုံလေးပေါ်လာတော့သူ့ကိုရှိတည်တဲ့ရုပ်အရောင်ကြီးကလေးအပေါ်ရတော့ပေါ့ဒါဖြစ်လို့ရှိရင်ဖြစ်ပေါ်လို့ရှိရင်ဒါဖြစ်တဲ့ဆောင်းဒါဖြစ်ရင်ဒါမျိုးဖြစ်ဘူးပေါ့ဆိုင်ရဲ့စိတ်မပေါ်ဘူးဆိုလို့ရှိရင်သူ့ကိုကြည့်တဲ့စိတ်လေဖြစ်ပြီးပေါ်ပေါ့ဒါအမှရှင်းပါတယ်ဆိုတော့အဲ့ဒီလိုယူနေယူရပါလေနောက်လာဟူသောကြောင့်လာအကျိုးဖြစ်ပုံပေါ့အကျိုးနာဖြစ်ပုံလေးပုံစံကိုထုတ်ရအောင်တတဝါဒီလူတွေဟာရှင်းချက်ချက်အိပ်ကြော်နေလို့ရှိရင်ဘဝရဲ့အစိမ့်ပိုင်းပုံစိတ်တွေဆိုတာဖြစ်နေတာဒီခါမှာထိရှားတဲ့စိတ်အစဉ်ဉာဏ်လိုဖြစ်နေပါလားဖြစ်တော့ဖြစ်နေပါလေဉာဏ်နေပါလားအဲအရာကလိုးလာပြီဆိုလို့ရှိရင်တော့ဝိသိစိတ်အစဉ်ဉာဏ်ဖြစ်တော့တာပါဉာဏ်မှုနဲ့ဆက်ပြီးတော့ဉာဏ်စိတ်အစဉ်ဉာဏ်မှုနဲ့ဆက်ပြီးတော့ဉာဏ်စိတ်အစဉ်ဉာဏ်မှုနဲ့ဆက်ပြီးတော့ဉာဏ်စိတ်အစဉ်ဉာဏ်အရာကပြီးမှုနဲ့ဆက်ပြီးတော့အရာကစိတ်အစဉ်ဉာဏ်ကြည့်ကြည့်ဦးလည်းပတ်သက်ပြီးတော့ကြည့်ကြည့်ဦးစိတ်အခြေအနေပါစိတ်ကူရရအာယုံပေါ့လေဇာတိနဲ့ဆက်ပြီးတော့လည်းစိတ်ကူစိတ်အခြေအနေပေါ့လေဒါကြီးချင်းချင်းဖြစ်နေပါလေတစ်ခုပြီးတစ်ခုပေါ့လေတစ်ခုခုအာယုံပြုတ်နေတော့မှစိတ်ကြပါကျုပ်ကဝမ်းပဲစိတ်ဆိုင်မှနေလို့ဒီပေါ်မှာစိတ်ကလေးဆိုင်ချနေလို့ရှိရင်ဒီကာယဝင်ဝိသိစိတ်တွေလည်းရှိနေတာနော်သူကကြံပြီးတဲ့မနောရောဂိတဝိသိစိတ်အရှင်တွေရှိနေတာဆက်ပြီးတော့အဖြစ်ရှိမှတ်တဲ့စိတ်အရှင်တွေစိတ်ကစိတ်ကရှိနေတော့အဲ့ဒီအခါမျိုးဘေးကရေစီရအရှင်တွေကြောက်စီအခါနေရှိနေပြီမလို့အဲ့ဒီစိတ်များဦးဆက်မသွားသေးရင်ဒီစိတ်မပေါ်ဘူးဇာတိစိတ်ကမပေါ်ဘူးအနတ်နေရှိနေပါတော့အဲ့ဒီအနတ်ကြီးစိတ်ရောက်သွားရင်ဖြစ်ရင်သတိစိတ်လည်းမပေါ်ဘူးဒါတော့ရှုမှတ်နေတော့မှဟောအာယုံကပြင်းထန်ပြီးသုံးဖို့ဒီမှာအာစိတ်မှလည်းနေပြီးတတိယလည်းလွတ်ပြီဆိုလို့ရှိရင်တော့ပွားရတဲ့ဆိုအသိစိတ်ဖြစ်ဖြစ်အတန်ကြီးဖြစ်ဖြစ်ပေါ်လေရောက်သွားတော့ပဲဒါတော့ဒီဉာဏ်တိစိတ်အရှင်လေးတွေဇာတိစိတ်အရှင်လေးတွေရှိရတာဟာအရင်ဆုံးအရှင်ဆောင်းရရှိနိုင်လို့ရှိရင်မနတိကာရရောင်းဆိုတာပေါ့မနတိကာရဆိုတော့စိတ်ညာဥပဲမနတိကာရကိုစံကံရောက်မှာအဲ့ခေါ်ထားတာကတော့မနတမိတ်အာရမဏအတုဉ္ဇံကရောတိတိမနတိကာရလို့ဆိုထားပါတယ်စိတ်ကျေကိုစိတ်ပါပေါ့ဖြင့်ဆက်တဲ့အာယုံမစိတ်သုံးရအောင်ဒီမှာပြုလုပ်ပြလာတယ်ဟုတ်အဲဒီခုဒီခုဘောလီဒီမှာပြုလုပ်ပြလာတယ်ဒါဆိုလို့လေပြီးတော့မနန်းဝါအာရမဏေနိစ္စနေနာကရောတိတိမနရှိကာတော်လို့လည်းပြောထားတယ်အဲဒီဝိသိစိတ်အစဉ်ကိုအာယုံကလည်းအာယုံကအမြဲတမ်းညှုတ်ခိုင်းပြီးတော့လည်းအောင်လည်းပြည့်လို့တတ်တယ်။ဉာဏ်ရှိကလေးကဘာအယုံဖြစ်ဖြစ်ပေါ့လေ။ဉာဏ်ကြလမ်းစားကြည့်ကြည့်ပေါ့လေ။အဲ့ဒါမှညှုတ်နေအောင်လုပ်ပြတတ်တယ်။ဘုံပေကိုကိုရီးယားပေါ်လာလေးမှတ်နေရနေပြီးတော့တရားစိတ်ကခွာပြီးတော့နာဒီကာကခွာတဲ့အစ်စ်ပေါ်လာတဲ့အာဝစီညှုတ်ခိုင်းဆက်ရသွားတဲ့အခါမှာကနအတိပေါ်လာတဲ့အာယုံကြည့်ရတာပဲ။ဒီတော့ဒီလိုကြည့်ရတာအရင်ဆင်းလိုက်လို့ရှိရင်မနတိကာရစိတ်ကိုအတိပေါ်လာတဲ့အာယုံကြီးကိုတိတ်ညွတ်ပေးလိုက်လို့ညှောက်ဖဲ့ပေးလို့ဒီစိတ်ကြီးဖြစ်ရတယ်ဆိုတာပေါ့။စတင်ရှား။အဲ့ဒါခါလည်းပဲနာဟုသောအကြောင်းကြောင့်
လာကျိုးတရားဖြစ်ဖို့ဒီလိုပါပဲဆက်လက်ဟာရင်လည်းပဲအဲ့ဒါနဲ့နှီးပြီးတော့ကျိုးပါပဲအဲ့မနောရှိကာရဟာစကားပြောဝါဒနာပါတဲ့ပုဂ္ဂိုလ်ရဲ့စဉ်းစားမှုဝါဒနာပါတဲ့ပုဂ္ဂိုလ်ရဲ့စားတဲ့တောက်တဲ့အခါမှာစားထင်ရှားပါတယ်စကားပြောပြောနဲ့စားနေစားရင်လည်းပဲစဉ်းစားနေတယ်ဆိုတော့ကျဲတာနဲ့စဉ်းစားတာဥစ္စာပြည့်နေရတော့ဝါတာဝါနေရတယ်ဘာရတာမှမသိဘူးသာသာသာရည်ရတာမသိပြီးတာပြီးတော့လည်းဘာရောက်တာမှမသိတော့ဖြစ်သွားတယ်ရှိပါလားတခါကသာနေရင်ကဒီကားပြောရအကျံချီရပြီးတော့ဝါရည်ကြီးစိတ်ကရောက်သွားလို့ရှိရင်အဲဒီကမှာရတာလေးကြီးပြီးတာလေခုအလုပ်ကိုရက်ပြီးတော့ဒီဘက်ကိုစိတ်ဦးလှဲ့လိုက်တဲ့အခါကျတော့စိတ်ဓာတ်အာရမဏေမိစ္ဆာနေနဲ့ကရောတိတိအနတ်ရှိခါတော့ဆိုတဲ့အတိုင်းစိတ်ကိုပေါ်ရအာယုံဘက်ကိုယူကိုင်ပြေးလိုက်တဲ့ခါကျတော့ပေါ်ရလဲဆိုတော့လေပေါ်ရခိုက်တာမှထိတ်ဆားတဲ့အရာပါကြီးစိတ်ကရောက်တော့အရာပါကြီးအဲဒါထိတ်ဆားတယ်ဒီကတော့ဒီတော့ဘယ်လောက်ပဲဝင့်ကျင်မှာအာယုံလေးရှိနေပြီမယ်လို့အဲဒီအာယုံကြီးစိတ်ကရောက်ပါမှယူကိုင်ချပါမှအသိစိတ်ကဖြစ်တယ်ဆိုတာပေါ့မညုတ်တိုင်းလို့ရှိရင်တော့ခလာမဟာဇမဘောင်းရာနဲ့ဆောင်းနဲ့တောင်းနဲ့တိမ့်နဲ့ရှိပြီးတော့သိစီလို့လုံးလို့မရပါဘူးဒီအရာကလေးဒီတိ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 ဆိုတာလည်းပဲသနတိကာကခေါ်တဲ့အရာသာအာယုဘက်ကိုစိတ်ကလေးကအယုတ်ခိုင်းကြသွားလို့ရှိတာပါအဲ့ဒီမနတိကာကဟာပါလေပရမအတ္တကြီးလားဒီဘုံမှာအစိုးရလားဆက်ရှိရပါစိတ်မနတိကတော့စိတ်ကလေးကိုအာယုံနဲ့ရုပ်ပြအောင်ပြုလုပ်ပေးတဲ့သဘောပဲမနတိကတော့ဆက်ရှိတာအဲ့ဒီမနတိကကိုယ်ရံလည်းပဲမာယာမဟုတ်ဘူးလံတဘာဝတစ်ခုပဲဆက်ရှိနေတာပဲနော်ဒီတော့မဟာယမနေရာမရတော့ဘူးမရှိတဲ့ဘာမဟာဇမကိုအရှိလုပ်ပြီးတော့အထင်နဲ့လုပ်ထားတဲ့မဟာဇမဟာတကယ်အကြောင်းရှိကိုဆံရအကြောင်းရှိကိုကြည့်ပြီးဆိုလို့ရှိရင်မဟာဇမဆိုတာလည်းမရှိတော့ဘူးအဲဒီဆံရှိရှင်မဟာဇမကြီးဖြတ်သွားဖို့ကတော့ကိုယ်ရဲ့ဆက်ပြီးတော့အကြောင်းနဲ့အကျိုးသူ့အကြောင်းနဲ့ဒီကျိုးဆက်ဆက်ပြီးတော့ရှုနေရကြည့်ပြီးဆိုလို့ရှိရင်မဟာဇမဟာကပြုတ်တော့တာပါပဲသာရီသင်္ခါရအဲ့ဒါကြီးကိုသိသိနေတာပဲမှန်တယ်တခါတခါမှာအဆိုင်ကရက်သွားတဲ့ခါမှာအရေးကြဆိုင်ရုပ်ပြောက်သွားတယ်ဆိုင်ရုပ်မပေါ်ဘူးဆိုင်ရုပ်မပေါ်တော့သူကြီးရဲ့စိတ်လည်းပဲမပေါ်ဘူးငုတ်သွားတာလည်းပဲသူဖြစ်ပေါ်မှာသူဖြစ်ပေါ်တယ်သူမဖြစ်ပေါ်ရင်သူမဖြစ်ပေါ်ဘူးဆိုတဲ့အသေးစိတ်တော့ကဆိုရိုးစကားအရာပေါ်နေတယ်မှာအကျောင်းပေါ်လာရင်အကျိုးဒီပေါ်မြဲပဲအကျောင်းငုတ်သွားရင်အကျိုးလည်းပဲငုတ်သွားတာပဲဒါသင်္ချာရတာအခုယောဂီရဲ့နားထဲမှာအတန်ဆိုင်လာနေတယ်စိတ်နားထောင်လို့ရှိရင်အတန်ကြီးကြားနေတာပဲစိတ်ဆက်တော့စိတ်နားထောင်လို့လည်းအတန်ကြားနေတယ်သာဝေမေလို့အခန္ဓာဖြစ်တဲ့နာမှာအတန်တလာပြီးတော့အတန်လေးလာပြီးတော့မတိုက်ခတ်ဘူးဆိုလို့ရှိရင်ဈာတိမှုအခွင့်အာမပေါ်ဘူးလေဈာတိမှုတိုက်ခတ်ကောင်းဘူးလေမပေါ်ဘူးလေအဲ့တော့သူဖြစ်ပေါ်မှာသူဖြစ်ပေါ်တယ်သူမဖြစ်ပေါ်ရင်သူမဖြစ်ပေါ်ဘူးဆိုတာသူကဒီကနေ့ခိုက်နေတာပဲကွာဒါကလည်းဖြေချတာဘာမှဆိုပြီးတော့ဖုံးပွင့်ကလေးတွေမှတ်နေတယ်ဖြေချရှိစစ်သမှတ်ခါခါမှာပြင်မှုခေါ်တဲ့ဆက်စားတဲ့ရေးစားတဲ့သဘောလေးမဟုတ်ပါဘူးပြင်မှုလေးမဟုတ်ပါဘူးပြင်ပြင်ဆက်မှာပ
သူကောင်းလာသူကောင်းလာတော့ပြင်းနေမှလည်းစိတ်နဲ့မပေါ်ဘူးပေါ့စကားကမှဖောက်လာလို့ပျောက်သွားတယ်ဖောက်လာလို့ပျောက်သွားတော့ပေါ့စီတယ်လည်းမပေါ်ဘူးပေါ့ဒီနည်းနဲ့ပဲဖောက်လာလည်းငုတ်ပြင်းလည်းငုတ်သွားပြီဆိုလို့ရှိရင်သူ့ကိုကြည့်တဲ့စိတ်ကလေးလည်းပဲမပေါ်ဘူးပေါ့အဲတော့သူတို့ဖြစ်ပေါ်မှာသူတို့ဖြစ်ပေါ်တယ်သူတို့မဖြစ်ပေါ်ရင်သူတို့ဖြစ်ပေါ်လေပေါ့သဘောပေါက်လာပါပြီကိုယ်တိုင်သူဖြစ်အောင်စိတ်ချချာချာဆူဆိုင်ပါဆူဆိုင်ပါလို့ရှိရင်သူဟာသူပဲအကြောင်းနဲ့အကျိုးရှိလာတာပဲယောဂီကတဏှာလာဒါအကြောင်းနဲ့ဒါအကျိုးပဲဆိုတာစိတ်ကူးညာနဲ့ခွဲစိတ်လို့မလို့ဘယ်လိုလိုသိလာလဲသိစီဆိုင်စီတဲ့အခြေတအခန္ဓာတွေမှာအတိတ်ကဖြစ်တဲ့အာယုန်တွေကသာပြီးတော့တိုက်ခတ်မပေါ်ဘူးဆိုလို့ရှိရင်တော့အကျိုးအပွင့်တဖြစ်ရောမရှိပါဘူးလို့ဆိုလိုပါရဲ့ဒီလောက်ဆိုလို့ရှိနေနားလည်ပါပြီအဲရုပ်ဟုသောအကြောင်းကြောင့်ရုပ်အကျိုးတရားဖြစ်ပုံကတော့သာတော့ထင်ရှားပါတယ်ချမ်းတဲ့အခါမှာအပြင်ကအေးတဲ့တရားကိုယ်ထဲရောက်လာတော့အေးရုပ်ရှင်ဖြစ်တယ်လေဒီကဖြစ်ရတယ်လေဒီကဖြစ်တဲ့အခါကျတော့မျိုးရုပ်ရှင်ကြီးကြောင်းတော့တယ်လေဒီတော့သေပြားပေါ်မှာစီစီရဲ့ခန်းချောက်တော့အသားချောက်တယ်လေအကွဲတယ်လေခန်းကြီးကွဲတယ်လေဒါဒီပေါ့ဒါကဇာတိဥရုရောအကြောင်းကြောင့်ကိုယ်ထဲမှာသူပြားကြီးကြောင်းလဲပုံလေးပေါ့ပူတဲ့ခါကျတော့လည်းဒီလိုပဲဒီပူလာတယ်ပူရုပ်ရှင်ရဖြစ်လာတယ်ချွေးရကြပါတယ်ရုပ်ကြီးကွက်လာတယ်ကိုယ်တော့အကြည့်တော့လည်းအနေဆိုးခံခဲ့တယ်ဆိုတော့ဒါနဲ့ကိုရုပ်ဆိုတော့ယာတိဥရုသာတိဥရုကိုရုပ်ဆိုတော့ချောင်းကကိုရဲမှာကိုရုပ်အဖြစ်အင်းရုပ်ဖြစ်ပုံလေးပေါ့သတိစားတယ်အစားတိုက်ကအစားတဲ့အခါစားလုံးတဲ့အခါတစ်ချက်မှတစ်ချက်ဆုံးနဲ့ကုလုံးနဲ့ရှုပ်ကြည့်ကြိုးတယ်ခွေပြီးတော့နေခြင်းနဲ့သတိစားတယ်ဒါအာရချုပ်ကြတယ်ကိုရဲမှာအားနဲ့ဆက်ပြီးတော့ယုတ်ကြီးဟာအားနေပါမလို့ပေါ့တက်တော်တဲ့အစားအစာကြီးစားရတယ်ဆိုလို့ရှိရင်ချက်ချင်းတစ်ခါတည်းလမ်းဆန်းလာတာဒီကလေးရေဒီတောက်တဲ့လိရှင်လည်းပဲတော့ချက်ချင်းလမ်းဆန်းတော့တယ်ကွာစားစားလေးစားလို့ရှိရင်အထူးရောက်ရှာရှိတော့သိရတဲ့ဒီအခြေအဆုံးကြီးစားပြီဆိုလို့ရှိရင်ပဏိတာယုတ်ရှင်လေးဖြစ်လာတာဝါရီယုတ်ရှင်လေးချမ်းပါရယုတ်ရှင်လေးစားရဖြစ်လာတာပဲဆန့်ကျင်တဲ့ယုတ်ရှင်လေးဖြစ်လာတာသိချင်စားတာပဲကွာအားဒီကြည့်ပြီးတော့တောင်းတင်းလာတာအဲ့ဒါကြီးဟာဇာတိဥရုဆိုတော့ယုတ်အာရုဆိုတော့ယုတ်အကြောင်းကြောင့်ကိုယ်ထဲမှာဇာတိဥရုနဲ့ဆက်တဲ့အကြောင်းအကျိုးယုတ်အရှင်လေးပေါ့လေအာရုနဲ့ဆက်တဲ့အကျိုးယုတ်အရှင်လေးဖြစ်ပုံပါပဲဆက်လို့ဆက်လို့ရှင်းလာလဲပါပြီဒီကလေးတော့ဆုံးတော့ပါပြီကျေလည်းပဲတိုင်ပြီတော့ကိုယ်ထဲမှာအကိဆုံးရောက်မာရာဒီတောက်နေတာပူတာအေးတာလုံးတာဒါကြီးလုံခဲ့တဲ့အတွက်ကိုယ်မှာဒီဘောင်းကိုဖြစ်တဲ့အတွက်အနေဆိုးခံခဲ့ပုံလေးဉာဏ်ထိုင်ဝဲအတွေ့လေးတွေတွေ့ပြီဆိုလို့ရှိရင်ရေလိုကောင်းပုံလေးတွေပါလေမခံစားတဲ့ဝေဒနာတွေဒီလိုတော့မှတ်ရတဲ့အခါမှာအမှန်တကယ်ဒီဆင်းရဲဒုက္ခတွေရောက်တာပါ။ကိုယ်ထဲမှာမနေတော့ထိုင်တော့ဖြစ်နေတာပဲ။အများကြီးပါလေကြောက်နေရတော့သူ့ကြောက်နေသူ့ကြောက်ရဲ့ဆက်ဆက်ပြီးတော့ဖြစ်နေပုံလေးပါ။ဒီဒီခြားခြားဆက်ဆက်ရှိမှလို့ရှိရင်ခွန်ကြီးရတာလေးကလဲပါလေ။ကိုယ်ရှိတာလေးအများကြီးဖြစ်လာပါပါလေ။အဲတော့ကြောင်းကျဲတဲ့ကုနာဖြစ်စီရေကိုဖြစ်ရှင်တော့ကိုအများရာရှင်ရှင်အဆိုင်ရှင်လိုက်တိုက်ရောပေါ့လေဟိုကဖြစ်စီပေါ်မှာဒီကနောက်ကလည်းပဲအပြတ်ချမ်းရှိပဲနဲ့ပေါ့လေကပ်ပြီးတော့တန်းစီပြီးတော့ပါသွားဖို့ပဲဘဝတရားရဲ့သူ့နဲ့သူပဲအကြောင်းနဲ့ကျိုးနဲ့တန်းစီလို့ဖြစ်နေတာရှိမတဲ့စိတ်ကလည်းတခါတည်းကိုသူ့နောက်ကတန်းစီပြီးတော့ပါသွားပြီဆိုလို့ရှိရင်အများကြီးသိလာမှာပါအဲတော့သဘာဝတရားတွေကိုသိအောင်လုပ်ရတာဖြစ်တော့
အတိတ်ဖြစ်ထွန်းမှာကိုလာရကျွတ်မှာပါပဲပြီးတော့အတိတ်ရတဲ့အစဉ်အစဉ်အစဉ်နဲ့တက်ပြီးတော့နောက်ဆုံးရုပ်ပြပြီးတော့ပြည့်စုံသွားတဲ့ဒီလိုဖြစ်ကုန်လို့ပါတယ်အဲ့ဒီဒီအထောက်နိုင်ပြီးတော့တစ်ခေတ်ဆက်လာကြရအောင်ကျိုးစားနိုင်ကြပါစေလို့တိုက်တွန်းရင်းနဲ့ဒီနေ့ပြအဆုံးထားလိုက်ပါတယ်Sadhu, sadhu, sadhu.